မင်္ဂလာပါဘတ်ရှောလာ YouTube Channel နဲ့ပြန်နေကြိုဆိုပါရစေ။ဒီနေ့မှာတော့ baking soda နဲ့ baking powder အကြောင်းမေးထားတဲ့သူတွေအတွက်ကျွန်တော်ဗီဒီယိုလေးတစ်ခုလုပ်ပေးထားပါတယ်။baking soda နဲ့ baking powder ကနှစ်မျိုးစလုံးကမုတ်ဖို့ရမှာမုတ်ပွားအောင်လို့အသုံးပြုရခြင်းတူပေမဲ့အသုံးပြုပုံချင်းတော့ကွာပါတယ်။ baking soda ကဆိုဒီယမ်ဘိုင်ကာဘိုနိတ်ဘေ့စ်ဖြစ်တဲ့အတွက်ကြောင့်မလို့မုတ်လို့ရမှာ acid တဲ့ပါဝင်တဲ့ပစ္စည်းတွေဖြစ်တဲ့ ingredient တွေကိုဓာတ်ပြုတ်ဖို့အတွက်ထည့်ရင်းသုံးပြုပေးဖို့လိုအပ်ပါတယ်။ဓာတ်ပြုတ်ပြီးတော့ဘာဘလေးပူပေါင်းလေးတွေကိုထွက်လာစီပြီးမုတ်ကိုပွားစီတာဖြစ်ပါတယ်။ပုံများများပွားအောင်လို့များများထည့်တိုင်းတော့မရပါဘူး။သူ့ကိုထည့်တယ်ဆိုလို့ရှိရင်သူ့အတွက်လိုအပ်တဲ့ acid ရှိတဲ့ ingredient တွေကိုညီမျှအောင်ထည့်ပေးဖို့တော့လိုအပ်ပါတယ်။ကျွန်တော်တို့ banana cake video ထဲမှာဆိုရင် baking soda ကိုထည့်သုံးထားတဲ့အတွက်ကြောင့် lime juice ကို acid ingredient အနေနဲ့ထည့်ပြီးတော့ဓာတ်ပြုတ်နိုင်အောင်သုံးပြုပေးထားပါbaking powder ကတော့ကာဗိုနိတ်အယောနောတစ်ခုဖြစ်ပြီးတော့ဘိုင်ကာဗိုနိတ်နဲ့ acid ပြောလို့ပေါင်းဝင်ပါတယ်သူ့မှာပြောင်းမှုကဂဇီတက်ကဲ့သို့သောကြားကန်ဓာတ်ပါဝင်ခြင်းကြောင့် base နဲ့ acid ကိုအချိန်မတိုင်ခင်မှာဓာတ်ပြုတ်ခြင်းကနေပြီးတော့ကာကွယ်ပေးထားပါတယ် baking powder ကိုအသုံးပြုခြင်းဖြင့်ဓူးတွေကိုတိုးစီပြီးတော့ပေါ်ပါတဲ့တက်ချာကိုရစေပါတယ်ကာဗိုနိုင်အောက်ဆိုက်ကိုချင်ပေါင်းခြင်းကနေရတဲ့နှုံးထက်ပုံပုံမြန်ဆန်တဲ့ acid နဲ့ base ဓာတ်ပြုတ်ခြင်းကနေပြီးတော့ထုတ်လုပ်ပေးနိုင်အောင်ဖန်တီးပေးထားပါတယ်။ baking powder ကြောင့်မုတ်လို့ရမှာလိုအပ်တဲ့အချိန်နဲ့လိုအားတွေကိုလည်းချော့ချပေးနိုင်ခဲ့တယ်လို့ဆိုပါတယ်။ baking powder ကြောင့်ကျွန်တော် cake, biscuit, cookie နဲ့အခြားမုတ်အမျိုးအစားအသစ်တွေကိုလည်းထပ်ပြီးတော့ဖန်တီးပေးနိုင်တယ်လို့ဆိုထားပါတယ်။တခုသိထားမှာက acid နဲ့မြန်မာတဲ့ ingredient တွေ recipe ထဲမှာပါဝင်နေဆိုရင်တော့ဥပမာ bergamot, lemon juice, lime juice,ယောဂတ်စီထရိတ်နဲ့ဟန်နီတို့လို acid နဲ့မြန်မာတဲ့ ingredient တွေပါဝင်နေဆိုရင်တော့သူ့မှာအပိုဓာတ်ပြုတ်ပေးနိုင်ခြင်းမရှိတာကြောင့်မလို့ acid တွေကြံခဲ့တာမျိုးရှိနိုင်ပါတယ်အဲ့ဒါမျိုးဆိုရင်တော့မုတ်ထဲမှာကျွန်တော်တို့မလိုချင်တဲ့အရသာမျိုးတွေဖြစ်ပေါ်စေတတ်ပါတယ်ဒါကြောင့်မလို့ acid နဲ့မြန်မာတဲ့ ingredient တွေပါဝင်တဲ့အချိုးတွေမှာဆိုရင်တော့ baking powder အစား baking soda ကိုအသုံးပြုသင့်ပါတယ်ဂျုံတစ်ခွက်ကျဲဥတစ်လုံးနဲ့ bergamot တစ်ခွက်ပါဝင်တဲ့ recipe တွေမှာဆိုရင်baking powder လပည့်ဇွန်းတဝက်အပြင် bergamot ရဲ့ကြံနေတဲ့ acid တွေကိုဓာတ်ပြုတ်ဖို့အတွက် baking soda လပည့်ဇွန်း၄ပုံတစ်ပုံလောက်တော့ထပ်ထည့်ပေးဖို့လိုအပ်ပါတယ်။ double shin baking powder တွေမှာ acid တဲ့၂မျိုးပါဝင်ပြီးတော့ပထမတစ်မျိုးက recipe ထဲမှာရှိတဲ့အရည်တွေနဲ့ရောထွေးသွားတဲ့အခါမှာ gas တွေကိုဖန်တီးထုတ်လုပ်ပေးပါတယ်။ဒုတိယတစ်မျိုးကတော့မီးနဲ့စတွေ့တဲ့အချိန်မှာ gas တွေကိုဖန်တီးပေးပါတယ်။အပူချိန်အားဖြင့်43ကနေပြီးတော့63 Celsius ကြားမှာအရှင်ဆလုပ်တယ်လို့ဆိုပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ baking soda နဲ့ baking powder အကြောင်းလေးကိုတော့အကြမ်းအဖျင်းသိသွားပြီလို့မျှော်လင့်ပါတယ်။ဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့အကျိုးတစုံရရှိရဆိုရှင်ကျွန်တော်တို့ဗီဒီယိုလေးကိုပြန်လည်မျှော်ပေးဖို့တောင်းဆိုပါစေ။ Channel လေးကို Like and Subscribe မလုပ်ရသေးဘူးဆိုတော့ Like and Subscribe လုပ်ထားပြီးတော့ဘေးကခေါင်းလောင်း button လေးကိုနှိပ်ထားပေးပါ။ဒါမှဗီဒီယိုတင်တိုင်း notify တွေရနေမှာဖြစ်ပါတယ်။ကျွန်တော်တို့ Facebook page ဖြစ်တဲ့ Buff Food Supply နဲ့ကြော်သီးပြန် share ပိုင်းတန်းထုတ်လင်ပါလေ။ video တွေ link တွေတင်ပေးနေတာရှိပါတယ်။ like and follow လို့ထားပြပါခင်ဗျာ။အဲနောက်ထပ် video တွေအများနဲ့ဆက်တင်ပေးနေမှာမို့လို့နောက်ထပ် video မှာပြန်လည်ဆုံတွေ့ကြပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။